ตะမျိုးဖြစ်လာပါတော့ပတ်စံနေပြပြွားဆိုကိုပတ်စံကိုပြန်တောင်းကြတယ်ပေါ့ပတ်စံပြန်တောင်းတဲ့သဘောမျိုးလေးပေါ့နော်အဲ့လိုမျိုးနောက်တော့သူကဂိမ်းနိုင်သွားတယ်ပေါ့အဲ့လိုမျိုးပုံစံမျိုးလေးပါဒီနေ့ကပထမရေမွေးကြော်ညာလေးရိုက်ဖို့လာပြောတာပေါ့နော်ပြီးလည်းပြီးတော့ရေမွေးကြော်ညာရက်နောက်ဆုတ်ဝါရဲ့အချိန်ညာအဲ့ဒါဆိုလို့ရှိရင်မောင်လေးဒီရက်ပဲယူလိုက်တော့လို့အဲ့လိုမျိုးပြောထားတယ
ဟိုအလုံးလောက်ကခက်သွားတယ်ဟိုဘယ်လိုပြောမလဲအစိုးရတွေလာကန်လန်းနာတွေလဲနောက်ဆုတ်သွားတယ်အဲဆိုတော့၃လေးငါးဦးရှိရယ်နည်းနည်းနောက်ဆုတ်သွားတယ်ပေါ့နော်အဲရက်ကိုပြန်ပြီးတော့လက်တွေပြန်ပြီးတော့ညှိထားတယ်ပေါ့အာအခုလောလောဆယ်ကတော့အဲ့လိုပြီးတော့ကြော်ညာကြလူ၃ယောက်လုံးနဲ့ပြီးရယ်လေအွန်လိုင်းကြော်ညာကြ၃ယောက်လုံးနဲ့ပြီးရယ်ဆိုတော့အဲ့လိုဟိုရင်မြန်မာနိုင်ငံရုပ်သိမ်းစီ
ဒီရဲ့ဆိုတော့အဲ့လိုရိုက်လို့ရတယ်ပေါ့နော်အဲ့ဒါကြောင့်မမဆောင်လည်းရိုက်ပြစ်တာပါမမဆောင်တော့အလူတွေဇတိုင်းလုတ်ပြစ်တယ်ဟိုတနေ့ကလည်းရခိုင်အတွက်လေရခိုင်အတွက်အလူမှာမမဆောင်ပါဝင်ပြီးတော့လူတွေပေးခဲ့တယ်လာပြီးတော့ဟိုလာပြောတဲ့လူတွေအကုန်လုံးတော့မမဆောင်လူပေးတယ်အားဝါလို့ရှိရင်တော့လောလောဆယ်မမဆောင်ဟိုအားဝါလို့ရှိမှတော့ကက်ဆယ်မဲတွေပြန်ဖောက်ပေးအောင်ပဲဘာဖြစ်လို့လဲ
ဟိုဆက်မညာဝဆိုအထက်90လို့ပါလို့ပေးထားလေအန်ဒီနိုင်ဝယ်ရတို့ပါဆိုအထက်90လောက်ပေးထားတော့ကန်ဆယ်မဲ့ပြန်ဖောက်ပေးရမယ်နောက်တော့ထက်ဝယ်ဦးပိုးတယ်ဒီအဲ့လိုမျိုးပေါ့နော်ပန်းစံပိုးတယ်ဒီအမနဒီဦးပိုးတယ်ဒီအဲ့ဒါကန်ဆယ်မဲ့ပြန်ဖောက်ပေးရအောင်မယ်အဲ့တော့အားဝါလို့ရှိရင်တော့အမတော့ပြန်ပြီးတော့ကန်ဆယ်မဲ့ပြန်ဖောက်ပေးဖို့တော့စဉ်းစားထားပါတယ်ချစ်တဲ့ပိသက်တွ
အခုလဲကြအောင်အဲ့လိုမျိုးပေါ့နော်အမအိုအဲ့လိုမျိုးကက်ဆယ်မဲ့ပေးနေပြီးတော့မှလိုင်းပေါ်မှာချိန်နေပတ်သက်ပြီးတော့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ထောဝါးတွေအဲ့မှာအမအိုအရန်အားပေးခဲ့ကြတယ်အဲ့အဲ့တွေ့ကြအောင်အမအိုရှယ်ဝါးပြီးတဲ့ပေးသက်တွေကိုကျေးဇူးမမေ့ပါဘူးလို့ရခိုင်ဆိုတာတော့ရခိုင်ကချင်ကယားမွန်ရခိုင်ရှမ်းအကောလုံးကအမတို့ရဲ့သွေးသားမောင်နှမညီကိုသားချင်းတွေပဲလေ
ောင်းအရင်လှုပ်ထားရတယ်မလှုပ်လို့ရှိရင်ဟိုအမပြောသလိုဖုံးကြီးမှုရွာပတ်သွားမယ်လေအာရခိုင်မှာမငိမ့်ညမ်းတာကြီးလည်းအမကြားရတယ်ဟိုပြောမယ်ကိုပေးကြောက်အဲ့လိုဒုက္ခရောက်နေရတယ်ကြားရတယ်အများကြီးစိတ်မကောင်းဖြစ်ရတယ်စိတ်ထိခိုက်ရတယ်ပေါ့နော်ကိုတွေလည်းဘယ်နေရာနေပြီးတော့ကုညီပေးရင်ကောင်းမလဲဆိုပြီးတော့အမတို့လည်းအများနဲ့စဉ်းစားနေရပေါ့နော်အာဘလူးရမစိတ်မကောင်းပါဘူးအဲအမားတို့လည်းတက်နိုင်နေပဲအနေပြီးတော့အမားတို့လည်းဟိုကိုနိုင်တလောက်လေးတွေပေါ့နော်လူတန်းပေးနေပါတယ်ရခိုင်လူမျိုးတွေအရန်ချစ်ပါတယ်လို့အာရခိုင်လူမျိုးတွေကိုလည်းအရန်ချစ်ပါတယ်လာလဲလာခဲ့ဘူးတယ်ပေါ့နော်ဖြော်ပြေးဖြော်ပြေးတွေလာလဲလာခဲ့ဘူးတယ်နောက်လိုင်းလည်းမမဆောင်လာခဲ့ဦးမယ်ပေါ့နော်ပြောချင်ပါတယ်အဲ့လူမျိုးကြီးတော့မမဆောင်တော့လေဟိုဘလူးရမလူတိုင်းကတော့ဘသူကဖြစ်ချင်မလဲပေါ့နော်မဖြစ်ချင်တဲ့ဟာတွေကိုဖြစ်ရတယ်လူဘဝကြီးဆိုတာဟိုကိုကတော့လေဟိုပြောကိုအိမ်ကြီးရဲ့လို့တော့မဖြစ်ချင်ဘူးပေါ့နော်ကိုနေရာတွေကိုပတ်ဝန်းကျင်တွေကိုအိမ်တွေနဲ့ပတ်သက်ပြီးတော့ဘူးမှမဖြစ်ချင်ကြဘူးလေအဲ့တော့ဟိုကိုကြမှာခွက်ပြီးတော့အဲ့လိုမျိုးဖြစ်လာခဲ့တဲ့ခါကြလို့ရှိရင်ဟိုဘယ်လိုရောမလဲကိုချင်းစာတရားလေးထားတာပေါ့နော်သူများသူတို့နေရာမှာကိုဆိုရဲစိတ်လေးကိုချင်းစာတရားထားလိုက်လို့ရှိရင်အော်အဲ့လိုမျိုးဆိုလို့ရှိရင်ကိုကသူများကိုမကောင်းတဲ့စိတ်တွေမြင်တော့ဘူးလေအာကိုမနမတွေကိုရဲ့ဆွေမျိုးသားချင်းတွေလို့တွေးလိုက်လို့ရှိရင်သူနေရာမှာကိုဆိုပြီးတော့တွေးလိုက်လို့ရှိရင်အာသူတို့တော့ဘယ်လောက်စိတ်ထိခိုက်ခံစားနေရမလဲကိုတွေကအပြစ်တင်လိုက်လို့ရှိရင်သူတို့ပို့ပြီးတော့ဘယ်လောက်ထိခံစားသွားမယ်ဆိုတော့စိတ်လေးတွေးပြလိုက်လို့ရှိရင်တော့ဟိုပြောမယ်ကိုချင်းစာတရားလေးရှိသွားရင်တော့သူများကိုအပြစ်မတင်မိတော့ဘူးပေါ့နော်မမဆောင်တော့ဟိုအာမိဘကလည်းစုံမထားတယ်ဘာသာရေးအရေးအောက်မှာလည်းရှိတဲ့ခါကျတော့အဲ့လိုသူများတွေကိုကောင်းတဲ့စိတ်လေးနဲ့ပဲကိုကတွေးပြီးတော့သူနေရာမှာကိုဆိုတဲ့စိတ်လေးနဲ့ပဲတွေးပြီးတော့မှတော့အာအလုံးတနာပဲကျင်လာတဲ့စိတ်ပဲရှိရဟုတ်တယ်မတ်ကလေးအာမင်းညပဲမတ်ဆောင်ကိုထက်ဝေဦးပိုးတဲ့တိုက်က
Mesti amian ayuh boleh dia. Aku ngasih ramu kau lah, mesti. Pima ni malu lu lesang biom. Jadi tahu ibu boleh dah kan ibu. Mama sah, mesti lesang biom dia bukan. Alam juga, mama sah nua. Aku kopi kalah mata, mula ni so setanji ni. Tahu ibu boleh dah kau lecik tu temal ya lo. Aku shoot temal, kalau mesti biar halai malu. Aku aku ni alam juga, tui dia luar kalau alam mesti lesang biom. Shoot temal so kalau shoot yang dia luar kopi alam juga mesti sendiri mianan sah nua biom mama lesang biom lecik ya. Ho, dah leh. Dah leh, di ni mah terjadi dah soal ni. Apa mas, sri kata khusi ni, mama sama di live. Kemangan aku shooting ni lagi esok. Kemangan aku outdoor lagi cik mah. Aku mah ni mah liru dia, sana sini dia. Mama sama ni dia liru dia. Tetapi aku ada bono. Tetapi lila barai. Dia liru, cerita benda dia ulah. Nampai mas dia wibi cik mah dia. Masa luar ni lain luar ni ha. Kau bawa orang cik mah. Kau ni ni nak terwai mah. Alu mew. Dua ribu mas dia alu ada kupa cik mah lepas malai kalau. Eh, ama alu mew. Kau bina bawa orang cik alu dia kalau mas dia lepas ambil dia. Kalau mew lah, ama le online mah. Dicah alu dia ni ayam luar ni asal ni. Alu lawas itu ama le ni. Ama mas dia tu ramai ni bija le. M A Junie Mega le mas dia ni ayam lepas ambil dia ama wilai dia. Tapi orang ini terus dia, aku mas dia luar lepas no. Ama luar lah, beli om le tadi dah lah ni. Oh, beli om le. Tadi dia cakap ni suruh, beli bawa mula. Yang ini mula beli, tu mian dia pihak matu ala, lalu shani dia luri ada. Pobi ada lalu ada. Air dua jam, ama bina apa orang jangan luri kalau, alu mesti wibit dia. Adi ka, aku korang wibit ada luri ada. Alu teh wibu boleh dah itu. M A Junie M A itu, alu terus dia lepas ambil dia hari, ama wibit lagi dia bawa.